မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့မေလ9ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထက်ကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။ PNN Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲအထိလိုင်းတူ20မီတာ 73.82 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်။ကျွန်မအမီတာဒီသတင်းတွေထဲမှာတော့ဗမော့ခရိုင်မိုးမောင်းတဲ့မန်စီမြို့မှာ KIA ပူးပေါင်းတပ်ဖွဲ့တွေကမြို့တွင်းနေရာတွေကိုထိန်းချုပ်ထားနိုင်ပြီဖြစ်ပေမဲ့မြို့ထဲမှာတိုက်ပွဲတွေပြင်းထန်နေစေဖြစ်ပါရယ်ရခိုင်ပြည်မောင်တော်မြို့နားကမူစလင်ရွာနဲ့ရွာကိုစစ်ကောင်စီတပ်ကဒီကနေ့မနက်ပိုင်းကစပြီးမီးတင်ရှို့နေပါရယ်သတင်းလွှာတွေထဲမှာတော့ပြစ်ချခံရတဲ့ရဟတ်ရင်ကိုစစ်ကောင်စီကမီးရှို့အစဖျောက်ဖို့ကြိုးစားတဲ့အကြောင်းသတင်းပေးပို့ချက်ချင်းပြည်နယ်ကကျင်တွေးတိုက်ပွဲမှာကုန်ကြစရိတ်တွေကြောင့်အကျွေးတွေပြန်ဆက်ဖို့ချင်းတပ်ဖွဲ့တွေကအကူအညီတောင်းခံလိုက်တဲ့အကြောင်းသတင်းပေးပို့ချက်မွန်ပြည်နယ်ဂျိုင်းမြစ်ဒေသမှာလူခွင့်ရေးချိုးဖောက်မှုတွေဘလောက်ထိဆိုးရွားနေပါသလဲဆိုတာနဲ့မွန်ပြည်နယ်မော်လမြိုင်မြို့ကခိုးမှုတွေနဲ့ပတ်သက်လို့ပြည်သူတွေကဘလို့မျိုးဝေဖန်နေကြသလဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါကချင်ပြည်နယ်ပမော်ခရိုင်မိုးမောင်းတဲ့မန်စီမြို့မှာမြို့တွင်းတိုက်ပွဲပြင်းထန်နေဆဲဖြစ်ပြီး KIA ဘူးပေါင်းတပ်ဖက်ကမြို့တွင်းနေရာတွေကိုဒီကနေ့ထိန်းချုပ်ထားနိုင်ပြီလို့ KIA စစ်မြေပြင်တည်င်းအရင်းမြစ်ကပြောပါတယ်။ဒါပေမဲ့စစ်ကောင်စီရဲ့တပ်စခန်းတချို့ကိုဆက်သိမ်းပိုက်နိုင်ဖို့ကြံရှိနေသေးတဲ့အတွက်နှစ်ဖက်ကြားတိုက်ပွဲလည်းဖြစ်ပွားနေဆဲဖြစ်ပါတယ်။မိုးမောင်းမြို့တွင်းတိုက်ပွဲမှာကချင်လူလိုက်ရတတ်တော် KIA ဘူးပေါင်းတပ်ဖက်ကမြို့တွင်းရက်ွက်ထဲမှာနေရာယူတတ်ချထားတဲ့စစ်ကောင်စီတပ်သားတွေကိုမေလ၈ရက်နေ့ကလေးကရှင်လင်းတိုက်ခိုက်နိုင်ခဲ့ပါတယ်။တိုင်မဲ့မြို့တွင်ဖြစ်တဲ့ခမာရ430တိုက်ရင်မှာစစ်ကောင်စီတပ်သားတွေကြံရှိနေသေးတာကြောင့်တိုက်ပွဲဆက်ပြင်းထန်နေဆဲဖြစ်တယ်လို့ KIA ရှစ်တိုင်းရင်းမြစ်တအူက KNG ကိုပြောပါတယ်။ရခိုင်ပြည်မောင်တော်မြို့နားကရွှေရင်အေးရခိုင်ရွာနဲ့ညောင်ချောင်းမူစလင်ရွာကိုစစ်ကောင်စီတပ်ကဒီကနေ့မေလ9ရက်နေ့မနက်9နာရီလောက်ကစပြီးမီးတင်ရှို့နေတယ်လို့ဒေသခံမူစလင်တွေကပြောကြပါတယ်။အဲ့ဒီရွာနဲ့ရွာကိုစစ်ကောင်စီကရွေရွချက်ရှိရှိမီးရှို့နေတာဖြစ်ပြီးနခခငါတက်စခန်းကိုအေအေကနေလာပြီးတော့တိုက်ရင်ရွာတွေကိုအကာအကွယ်မယူနိုင်ဘူးမီးရှို့တာဖြစ်နိုင်တယ်လို့လေလာသူတွေကသုံးသပ်ကြပါတယ်ရွှေရင်အေးရခိုင်ရွာမှာအိမ်150ကျော်ရှိပြီးညောင်ချောင်းမူစလင်ရွာမှာတော့အိမ်ခြေ200လောက်ရှိတာဖြစ်ပါတယ်ရှမ်းပြည်တောင်ပိုင်းပင်လောင်းမြို့နဲ့တောင်ကြီးမြို့ကိုပြေးဆွဲနေတဲ့လိုင်းကားတွေကိုစစ်ကောင်စီကိစ္ဆောင်စစ်သားတွေရဲတွေကငွေကြီးအတင်းအကျပ်တောင်းခံနေတယ်လို့ဒေသခံတွေကရှမ်းတန်တော်ဆင့်ကိုပြောပါတယ်တိလေလုံးစစ်စင်ရေးစားတဲ့နောက်ပိုင်းပင်လောင်းတောင်ကြီးလမ်းမတကျောကိုစစ်ကောင်စီလျှောက်ခံတပ်နဲ့ရဲတပ်ဖွဲ့ဝင်တွေကစစ်စေးရေးဂိတ်တွေတိုးထောင်လာပြီးခရီးသွားပြည်သူတွေကုန်တင်ကားတွေကိုငွေအတင်းအကျပ်တောင်းယူလာနေတာလို့ကားဆရာတွေကပြောပါတယ်တနင်္သာရီတိုင်းပုတ်ပြင်းတဲ့တနင်္သာရီမြို့နယ်အဆက်မှာရှိတဲ့စစ်ကောင်စီရဲ့တစ်တုံညာနှစ်တုံညာပွိုက်စခန်းကုန်းကိုစစ်ကူလာတဲ့စစ်ကြောင်းဟာကြားဖြတ်တိုက်ခိုက်ခံရတာကြောင့်ဖွဲ့စည်းပုံပြတ်ပြီးတက်ပြန်ဆုတ်သွားရတယ်လို့မွေဟောင်းနဲ့စစ်ကြောင်းတာဝန်ရှိသူတွေကပြောပါတယ်တက်အင်အား30ဝန်းကျင်နဲ့တက်ဆွဲထားတဲ့စစ်ကောင်စီရဲ့တစ်တုံညာနှစ်တုံညာပွိုက်စခန်းကုန်းကိုပြီးခဲ့တဲ့ဧပြီလ30ရက်နေ့ကစပြီးတော်လှန်ရေးအင်အားစုပူးပေါင်းတပ်ဖွဲ့တွေကဝင်ရောက်တိုက်ခိုက်ခဲ့ရာကနေနှစ်ဖက်တိုက်ပွဲပြင်းထန်ခဲ့ပါတယ်အဲ့ဒီတိုက်ပွဲတွေကိုစစ်ကူလာတဲ့စစ်ကောင်စီနဲ့ပြူစောတိပူးပေါင်းစစ်ကြောင်းကိုတော်လိုင်းရင်အင်အားစုပူးပေါင်းတပ်ဖွဲ့တွေကနေတိုင်းနှိပါကြားဖြတ်တိုက်ခိုက်ခဲ့တာကြောင့်တက်ပြက်ပြီးဆုတ်ခွာထွက်ပြေးသွားရတယ်လို့မွေဟောင်းနဲ့စစ်ကြောင်းပြန်ကြားရေးတာဝန်ခံကတန်လွင်ထိုင်းကိုပြောပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပြီးသွားမှာပါကရီနီတော်လိုင်းရေးတပ်ဖွဲ့တွေရဲ့ပြစ်ခတ်မှုကြောင့်ဘော်လက်ခဲမြို့နာမှာပြတ်ကျခဲ့တဲ့ရဟတ်ရင်ကိုစစ်ကောင်စီဘက်ကတပ်သေးတွေဖြောက်ဖျက်ဖို့ကြိုးစားတယ်လို့ဆိုပါတယ်ဖြစ်စဉ်ကိုတော့ကနရဝတီ Time ကမော်လေးမြာပြောပြထားပါတယ်ပြတ်ကျတဲ့ရဟတ်ရင်ကိုစစ်ကောင်စီဘက်ကမီးရှို့ဖျက်ဆီးခဲ့ပေမဲ့တော်လိုင်းရေးတပ်ဖွဲ့ဘက်ကမှတ်တမ်းတချို့ရရှိထားတယ်လို့
ဂရင်းနီဘီတမရော့ခေရဲ့စီရေချုပ်ဘူမူကြီးဘုံနိုင်ကပြောပါတယ်။လေကနေချင်းလာပါတယ်။ဟာစကီကပထမလာတဲ့စီကအေးတုံးလေးမှာတလို့ရှင်းအရှင်းဘုံမအိမ်မှာကျွန်တော်တပ်ပစုတွေကဒုဒတန်တွေကပြီးတော့ထိပ်တယ်ထိတာပြန်လဲတော့ပြန်လဲတော့ရှင်းကပြန်လဲတော့ဘာလို့ဒီပဲအဲ့ဘုန်းခင်မရခင်ဒီတုံးမိုင်လေးမှာအဲ့မှာသူချပေးမှာကြတော့ဘောအိမ်မှာပြစ်ကြတော့နောက်တစ်စီကသူပြစ်ကြတဲ့လီကိုလာပြီးတော့မှนี่นะมาชิมินะมาแต่ละปาละเนี่ยสิตักลีเนี่ยก็เลยถืออยู่เลยอยู่เลยบ่เนาะไอ้อยู่ได้นะมาไอ้ดิเป็ดจ๋าได้ลีแท้มาจันได้ตีได้ลูนาเนี่ยตีได้ลูล้องได้ดิลูนาก็ไอ้ดิเลฮัสกี้นี่นี่ตีนะมาบ่แค่บิหาก็เปาะไปได้เลยไอ้ลูกเว้ยชื่อนี่ก็ได้นามชื่อเลยนามนั้นเปาะไปนะมาจันได้ดิมาละได้สิตัวมาปาได้สิทีเดียวเป็นนักเตะก็เปาะบ่แค่ไอ้ลูกเว้ยไอ้ลูกเว้ยที่บัดเลยနောက်မင်းမအဲ့ဒီချွေးနေငယ်မကအဲ့လီအစနာကိုဖြော့တော့ပေါ့အဲ့ဒီလူနာလည်းဘလို့တည်ပြီးမှသူတို့အဲ့လီကိုမင်းနဲ့ရှုပ်ပြတယ်ပြတ်ကျသွားတဲ့ရဟတ်ကြီးဟာစစ်ကောင်စီပိုင်း MI 70တက်ခတ်ရေးရဟတ်ကြီးမျိုးစားဖြစ်တယ်လို့ဆိုပါတယ်တိုက်ပွဲပြင်းထန်နေတဲ့ဖားဆောင်မျိုးကိုလာရောက်စီအတွင်းမှာဒေါ်လာရင်းတစ်ဖက်တွေရဲ့ပြစ်ခတ်ခြင်းကိုခံခဲ့ရတာဖြစ်ပါတယ်ရဟတ်ကြီးမောင်အပါအဝင်တပ်သားရှိဦးတည်ဆုံးပြီး၃ဦးဒဏ်ရာရတယ်လို့ရင်းပြီးတက်မော်ခေရဲ့စီရေချုပ်ဘူမူကြီးပုံနိုင်ကဆက်ပြောပါတယ်ပြတဲ့အထက်မှာကအဲ့လီပြန်မှာထမပါတဲ့လူကအလုံးချက်တယ်ပါတယ်ချက်တယ်ပါတယ်မရှိရသေးတယ်ဆိုတော့တော့ပဲကျန်တယ်ပေါ့တော့ကျန်တဲ့လူတွေလည်းဒဏ်ရာနဲ့ပုံတော့ပြတ်ကျသွားတဲ့နေရာဟာဘော်ခေနဲ့ဖားဆောင်မြို့နယ်ခြားကချီကွက်နန်းနောက်မြို့မှာဖြစ်ပြီးလေရည်အပြည့်အစည်းကိုဖြစ်စည်းတည်ဆောင်သွားတယ်လို့ရင်းပြီးပြည်သူ့မှုမြောက်ရေးတက်မော် KPLA ကမေလ9ရက်နေ့မှာထုတ်ပြန်ထားပါတယ်။လေရည်ပြချခံရပြီးပြချသွားတဲ့လေရည်အပိုင်းစကို drone နဲ့ရိုက်ကူးထားတဲ့ရုပ်သံ file ကိုလည်းဒေါ်လာရင်းတစ်ခွက်တွေကထုတ်ပြန်ထားတာရှိပါတယ်။ဒါအပြင်စစ်ကောင်စီရဲ့ရဟတ်ရည်တစ်စီးကိုဒေါ်လာရင်းတစ်ခွက်တွေပြချနိုင်ခဲ့တဲ့နေရာအနီးတစ်ဝိုင်းမှာတိုက်ပွဲတွေဖြစ်ပွားခဲ့တယ်လို့ Greenie မျိုးသားများကာကွယ်ရေးတပ် KNDF ကပြောပါတယ်။ချင်းပြည်နယ်တောင်ပိုင်းကံပလတ်မြို့နယ်ကျင်တွေးမြို့သိန်းတိုက်ပွဲမှာ CDF ကံပလတ်ဟာစစ်ရေးအတုံးစရိတ်သိန်း1000ကျော်အကျွေးတင်နေတဲ့အတွက်အကူအညီတွေလိုအပ်နေပြီးလက်ရှိအချိန်ထိလည်းမြို့နားတစ်ဝိုက်မှာတော့နေတိုင်းနီးပါးတိုက်ပွဲတွေအပြင်းထန်ဖြစ်ပွားနေပါတယ်။ဒီကြောင့်အပြည့်စုံကိုတော့ခွန်နုတုံသတင်းဌာနက Saliva Corp ကသတင်းပေးပို့ထားပါတယ်။ချင်းပြည်နယ်စစ်စင်ရေးအဖြစ်တက်မက်ဖော်ဆောင်ခဲ့တဲ့ကျင်တွေးမြို့သိန်းတိုက်ပွဲမှာ CDF ကံပလတ်ဟာလက်နက်ခဲယမ်းစားနေရိတ်ခါစေဝါပစ္စည်းတွေစူးစောင်းထားရမြအားလုံးနှိပါကုန်သွားခဲ့ပါတယ်လက်ရှိမှာလဲစည်ရဲအတုံးစည်ရဲဖြစ်တိန်းတထောင်ကျော်အကျွေးတွေကြန့်ချိနေသေးတယ်လို့ CDF ကံပက်လက်တမဟာမှုကပြောပါတယ်ဒီကတော့အနေနဲ့ခေယံကြီးအမျိုးမျိုးပေါ့ပြီးတော့စားသုံးကိုပစ္စည်းတွေအစားနဲ့ရိတ်ခါးစားစီစားအစားရဟာပြီးတော့ဒီစက်သုံးစီတွေနဲ့ဒီစရံတရားပစ္စည်းတွေပေါ့အလုံးမျိုးပိုင်းဒီမှာအများကြီးကျွန်တော်တို့ကုန်ကြခဲ့ရတာဖြစ်ပါတယ်။ဒါအပြင်လက်ရှိနေစဉ်တိုက်ပွဲတွေအတွင်းစစ်အုံဆောင်ပစ္စည်းတွေလက်နက်ခဲယမ်းတွေစားနပ်ရိက္ခာတွေနဲ့ဒဏ်ရာရလူနာအများအပြားကိုအချိန်မီစစ်ကူတာပေးနိုင်ရေးတို့အတွင်းငွေကြေးကူညီထောက်ပံ့မှုတွေလည်းအရေးပေါ်လိုအပ်နေပါတယ်။ကျင်တွင်းမျိုးသိမ့်တိုက်ပွဲအပြီးနှစ်ပတ်နီးပါးအကြာခွဲပြေးလွမြောက်နေတဲ့စစ်တပ်ဖြူစော့တီအင်အား900ခန့်နဲ့ CDF PDF တော်လှန်ရေးပူးပေါင်းတပ်တွေကြာဒီနေ့အထိနေစဉ်ဒီပါတိုက်ပွဲတွေဖြစ်ပွားနေတယ်လို့ CDF ကပလက်တမဟာမှုကပြောပါတယ်ခုအချိန်ကြီးကတော့ကျွန်တော်တို့နေတိုင်းပုံစံမျိုးလို့နဲ့ကျွန်တော်တို့တိုက်ပွဲတွေဖြစ်နေပါတယ်တိုက်ပွဲဖြစ်နေပြီးမှတော့လေနဲ့လေကြောင်းနဲ့လည်းဖြစ်ကူပြီးတဲ့အနေဒါမျိုးတွေအထိကျွန်တော်တို့ဖြစ်နေပါတယ်ဒါကြောင့်တိုက်ပွဲအတွင်းကုန်ကျခဲ့တဲ့စည်ရည်အုံစည်တွေပြန်လည်ဖြစ်တည်နိုင်ဖို့နဲ့ကပလက်မျိုးအတွင်းကနေစစ်ကောင်စီတပ်တွေကိုအပိတိုင်းတိုက်ထုတ်နိုင်ဖို့အခက်အခဲများစွာနဲ့ရင်ဆိုင်နေရတဲ့မိမိတို့ကိုအထူးဦးစားပေးထောက်ပံ့ပေးကြဖို့ CDF ကံပက်လက်ကဒရီပေနှုတ်ဆော်ထားပါတယ်။မွန်ပြည်နယ်ဂျိုင်းမြစ်ဒေသမှာစစ်ကောင်စီတပ်သားတွေကဒေသခံတွေအပေါ်လူခွင့်ရေးချိုးဖောက်မှုတွေဘလောက်ထိဆိုးရွားနေတယ်လဲဆိုတဲ့အကြောင်းကိုတော့လွတ်လပ်သောမွန်သတင်းအေဂျင်စီကနောက်ကတင်ဆက်ပေးတော့မှာဖြစ်ပါတယ်။မွန်ပြည်နယ်ကြိတ်မြောမြို့နယ်နဲ့ကရင်ပြည်နယ်ကော့ခရိုင်မြို့နယ်အစပ်ဂျိုင်းမြစ်ဒေသမှာဆိုရင်စစ်ကောင်စီတပ်သားတွေကလူခွေရေးချုပ်ပါမှုမှာစိုးရွားစွာကျူးလွန်နေတယ်လို့မွန်ပြည်လူခွေရေးဖောင်ဒေးရှင်းဟာဖော်မ်ကဆိုပါတယ်။ကြေးရွာတွင်းမှာတပ်ဆွဲထားတဲ့စစ်ကောင်စီတပ်သားတွေကနေအိမ်တွေကိုမီရှို့တာအဖိုးတန်ပစ္စည်းတွေကိုယူဆောင်နေတာတွေပြင်
အပြစ်မဲ့ဒေရက်ခံပြည်သူတွေကိုဖမ်းဆီးတပ်ဖြတ်တာအမျိုးသမီးတွေကိုအာဓမကြီးတပ်ဖြတ်တာအဆရှိတဲ့လူခွေရေးချိုးဖောက်မှုတွေကိုကျူးလွန်နေတယ်လို့မွန်ပြည်လူခွေရေးဖောင်ဒေးရှင်းကနေစီမံကိန်းဒါရိုက်တာနိုင်အိုင်မွန်ကအခုလိုပြောပါတယ်မဟာရိတ်တဲ့ကရီရေတော့ရင်းရတော့ရေမြွနယ်ကလူခွေးရေချူဖောက်မှုအခံရဆုံးဖြစ်တယ်။ဒါပေမဲ့အခုကြတော့ကြက်မြော်မြွနယ်အများဆုံးဖြစ်လာတယ်။တချို့ကမီဒီယာတွေမသိဘဲနဲ့တပ်ဖြတ်ခံထားရတဲ့သူတွေအများကြီးပဲ။အကြခင်ရက်အတွက်မှာကောက်ပိုင်းမှာဝင်းကလေးငယ်တို့ကမတိုင်ကြည်ပြီးတပ်ဖြတ်သွားတာရှိခဲ့တယ်။မွန်လူမျိုးများစုနေတိုင်းတဲ့အကျိုင်းမြစ်တေတာမှာဆိုရင်စစ်ကောင်စီကလူခွေးရေချူဖောက်မှုကိုဆိုးရွားစွာလောက်ဆောင်နေတာဖြစ်ပြီးတော့မွန်ပြည်သူလူထုအနေနဲ့မွန်တော်လိုင်းရဲ့အင်အားစုတွေကိုကြောက်ရွံ့ဖို့လှောက်ဆောင်နေတာဖြစ်တယ်လို့နိုင်အိုင်မွန်ကဆက်လက်ပြောထားပါဗျ။ဒါပြင်စီရေပฏิပခဖြစ်စဉ်အတွင်းမှာလူခွေရဲ့ချုပ်ပေါက်ခံရသူအများဆုံးကကလေးငယ်နဲ့အမျိုးသမီးတွေဖြစ်တယ်လို့အမျိုးသမီးရေးလှောက်ရှားနေတဲ့မိသူတကျော်ကဆိုပါတယ်။လောလောဆယ်ကတော့ဂျိုင်းမြစ်တေတာမှာစိတ်မယောမျိုးနယ်ကအများဆုံးခံနေရတယ်သူတို့စစ်ကောင်စီတပ်ကနေပြစ်လိုက်တဲ့လက်နက်ကြီးတွေကြောင့်ကလေးတွေနဲ့အမျိုးသမီးတွေတိမ်ဆောင်တန်းရရတာတွေရှိတယ်စစ်ရေးပြည်ပခါဖြစ်တိုင်းစစ်ဘေးရှောင်နေရသူတွေအထဲမှာလည်းကလေးတွေနဲ့အမျိုးသမီးတွေကအများဆုံးဖြစ်နေတယ်စစ်ပွဲတွေကဗီဒူတွေရှိရာကြေးရွာအထဲမှာပဲဖြစ်နေကြတယ်တခါတလေရွာပြင်ပန်းမှာဖြစ်ပွားပြီးလဲကြေးရွာအထဲကိုပဲလက်နက်ကြီးတွေပစ်ချလာနေတယ်အရင်ကနေနှိုင်းချင်ချင်းရင်ရက်ဆက်ကြမ်းကြုတ်မှုတွေကပုံများလာနေတယ်တိမ်ဆောင်မှုတွေပျက်စီးဆုံးရှုံးမှုတွေလည်းဆယ်ဆလောက်ပုံများก็จองแฉะป่ะนะสิกောင်ซีเยเหลจองเยจองกันเนี่ยเสตไตไตไข่เนราจองจันเมเตระก็บีดูตองตองจอหาเบลุยาโกทอบเยเต็งช่องเนยาระเพียงอัยตาบีดู30อูทำเนเตซ้องตวยาระโลตียาบาระရှင်มุนบีเนเยမျိုးတော်มอลมัยมาတော့สิตတ်เยอานาเต็ง3นิดจอกาละအတွင်းไซเคริอปาဝင်တခြားခိုးမှုတွေနေ့စဉ်မြင့်တက်လာပေမဲ့စစ်ကောင်စီဘက်ကရှာဖွေဖော်ထုတ်ဖမ်းဆီးပေးတာမျိုးတွေမရှိဘူးလို့မြို့ကန်တွေကဝေဖန်လိုက်ပါတယ်တန်လွင်တိုင်းကချီလီယာသတင်းပေးပို့ထားပါတယ်ရှင်လုံချုံရေးအထူးတင်းကျပ်ထားတဲ့မော်လမြိုင်မြို့မှာအခုနောက်ပိုင်းအုပ်စုဖွဲ့ပြီးနေရောညပါခိုးဆိုးလူရဲမှုတွေကိုပေါ်ပေါ်ထင်ထင်ဆက်တိုက်ကျူးလွန်လာတဲ့အတွက်နေ့စဉ်ဆိုင်ကယ်အပြင်ဖုန်းနဲ့အခြားပစ္စည်းပျောက်ဆုံးမှုတွေလည်းမြင့်တက်လာခဲ့တာပါဒေသခံတွေအနေနဲ့မိမိတို့ပစ္စည်းခိုးယူခံရတဲ့အတွက်စစ်ကောင်စီရဲတပ်ဖွဲ့ထံတပ်သေးထောက်ထားတွေ CCTV မှတ်တမ်းတွေနဲ့တကွာတိုင်ကြားပါကလည်းအမှုသာဖွင့်ပေးပြီးဖမ်းဆီးပေးတာမရှိဘူးလို့ဒေသခံတွေကဝေဖန်တာပါမော်လမြိုင်မြို့ကန်တအူးကမြို့ရင်းမှာနေ့စဉ်ဆိုင်ကယ်တွေကိုအုပ်စုဖွဲ့ပြီးလိုက်လံခိုးယူနေတဲ့အတွက်ဆယ်နဲ့ချီပျောက်ဆုံးနေသလိုစစ်ကောင်စီရဲတပ်ဖွဲ့ထံတိုင်ကြားပါကလည်းစရင်သာရေးသွင်းထားပြီးဖမ်းဆီးပေးတာမရှိဘူးလို့ပြောပါတယ်တနည်းကိုဆယ်ကန်းကျော်လောက်ပျောက်တာတနည်းနည်းတောက်ပြီးပြန်မရဘူးအုပ်စုဘက်ကူတာမနေ့ပိုင်းလေးပဲကြာနမနေ့သုံးမနေ့ပဲကြာအချိန်မပြောက်ပါဘူးသူကခေါ်ရလို့ကတမီတက်ဆောင်အခုမဲ့တော့ကိုပြကိုခံရည်ကိုပြကိုခံရာကိုလည်းမရှိဘူးတိုင်လို့မရဘူးတိုင်နေတိုင်လို့ရတော့တမန်စင်းကြီးလာတာပဲရှိတယ်ဘာမှမရှိဘူးကိုတို့ပြင်းနေတာတို့မှရှိတယ်ပဲဒီခိုးရီဘာမှရှိလို့သူတို့ပြတာပဲသူတို့မလုံးရင်မရှိဘူးလားမရှိဘူးသူတို့မလုံးလို့မဖြစ်တော့ဘူးဒါအပြင်လက်ရှိအမျိုးအတွင်းမှာလှည့်လေခိုးယူသူတွေဟာစစ်ကောင်စီကထုတ်ပြန်ထားတဲ့ညမထွက်ရအချိန်တွေမှာခိုးယူမှုအများဆုံးပြုလုပ်နေတာဖြစ်ပြီးအုပ်စုလိုက်ခိုးယူတာဖြစ်တဲ့အတွက်အသက်အန္တရာယ်ပါရှိတာတယ်လို့သူကဆက်ပြောပါတယ်။တစ်ဖက်မှာတော့စစ်ကောင်စီဘက်ကမြို့အတွင်းလုံခြုံရေးအကြောင်းပြချက်နဲ့လှည့်ကင်းလှည့်လေတာနေရာနှက်မှာစစ်ဆေးတာတွေပြုလုပ်နေပေမဲ့ဆိုင်ကယ်ခိုးယူသူအပါအဝင်အခြားခိုးယူသူတွေကိုလည်းဖမ်းဆီးရမိတာမရှိပါဘူး။မျိုးအတွင်းလမ်းဆောင်လမ်းခွာတွေမျိုးဝင်မျိုးထွက်အပြင်မျိုးအနှံ့နေရာလွတ်မကျန်အောင် CCTV ကင်မရာတွေတပ်ဆင်ထားပေမဲ့စစ်ကောင်စီဘက်ကခိုးယူသူတွေကိုဖမ်းဆီးတာမရှိဘဲမီးပွိုင်မီးနီဖျက်မောင်းသူတွေကိုသာစောင့်ကြည့်ပြီးငွေကြေးတောင်းခံတာရှိတယ်လို့ဒေသခံတွေကဝေဖန်ပါတယ်။လက်ရှိမှာတော့ဒေသခံတွေဟာမိမိတို့ပစ္စည်းပျောက်ဆုံးမှာကကိုယ်တိုင်စုံစမ်းဖော်ထုတ်ရှာဖွေနေရပြီးစစ်ကောင်စီကိုတိုင်ကြားပါကလည်းပြန်မြတာများတဲ့အတွက်ကိုဖြစ်ကိုခံအခြေအနေဖြစ်လာတယ်လို့ဆိုပါတယ်။ခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။